အားလုံးပဲမင်္ဂလာပါရှင် Ghost Story World ချန်နယ်ကနေပြီးတော့ကြိုဆိုလိုက်ပါရစေ။ဆရာသူတို့ရဲ့ညီမရဲ့ဇာတ်လမ်းတွေကကုန်ကန်နေပြီနော်။ဒီတော့ Ghost Story World Channel ချက် ပရိသတ် တွေအတွက်အကောင်းဆုံးဆိုတဲ့ဇာတ်လမ်းတွေကိုပဲရွေးချယ်ထောင်းလွှင့်တင်ဆက်ပေးပါမို့ဆက်လက်အားပေးနားဆက်မအောင်လို့ပြောကြားပါရစေရှင်။ပြီးတော့ချင်ရတဲ့သူတွေကြားနေတတ်တဲ့ဇာတ်လမ်းတွေကိုလည်းအောက်က Comment လေးမှာမှတ်ပေးခဲ့ပါအောင်နော်။ချင်ရတဲ့သူတွေအတွက်ဆက်လက်ထောင်းလွှင့်တင်ဆက်ပေးပါမယ်။ဒီကနေ့မှာထောင်းလွှင့်တင်ဆက်ပေးချင်တာကတော့စာရေးသူတရိသင်္ခါရေးသားထားတဲ့ ရခတာတေဆိုတဲ့အပိုင်းတစ်ခုထောင်းလွှင့်တင်ဆက်ပေးမှာဖြစ်ပါတယ်။ဒီတော့စိန်ဝင်စားပွဲရာတွေနဲ့ပြင်းထန်နေတဲ့အပိုင်းတစ်ခုဆက်လိုက်တော့မယ်။ထောင်900ခုနှစ်ဆက်နှစ်ခုနှစ်မှာမြန်မာနိုင်ငံကိုနှစ်ပေါင်း100ကျော်သိမ်းပိုက်ချဲလေခဲ့တဲ့ဗြိတိသျှတပ်တွေမြန်မာပြည်အနေဆုတ်ခွာထွက်ပြေးသွားပြီးတဲ့နောက်မှာတော့ဖက်ဆစ်ဂျပန်တွေထပ်မံဝင်ရောက်လာတဲ့ဖက်ဆစ်ဂျပန်တွေကလည
တိုင်းပြည်မငြိမ်သက်ဖြစ်နေစဉ်အချိန်ကာလမှာလက်နက်ရှိတဲ့သူတွေကလူသူစုဆောင်ပြီးဓမြခိုင်းတွေထူထောင်ပြီးတော့တိုက်ခိုက်လူရိုက်တယ်ဂျပန်တွေရဲ့လက်အောက်မှာဒေါက်တာဘာမော်အစိုးရဟာဆိုရင်လေအုပ်ချုပ်ရေးနယ်နိမိတ်နဲ့ဝေးလံတဲ့နေရာတွေကိုထိရအောင်အုပ်ချုပ်နိုင်မှုပေးနိုင်တဲ့အတွက်ဒေါမီလောင်တောကြောင်လက်ခမောင်းခတ်ဆိုသလိုနေရာအနက်မှာလူရဲတိုက်ခိုက်မှုတွေဖြစ်ပေါ်လျက်ရှ
ပထမပ်ကျောင်းသားများကိုတိုက်ခိုက်ခဲ့တဲ့အခါမှာဒီတော့ဂိုးစတိုရီဝေါ်ချန်နယ်ချက်ပရိသတ်တွင်နေသူနေသားတွေမှာနေတထိတ်တဲ့ညတထိတ်တဲ့နေရရှာတွေအုတ်ချုပ်ရေးနဲ့အလံဝေးရဲ့အရက်ဒေတာဖြစ်တဲ့အတွက်ဓမြကိုင်းတွေမှာတနေ့ထက်တနေ့အတင်းရဲပြီးတော့တောင်ဆန်းချန်နယ်တောင်ဆန်းနေတယ်အဲဒီချိန်မှာရွှေဘုံနယ်ကိုရာဇဝဲဝင်ကြီးဦးထွန်းလောင်အောင်ရောက်ရှိလာပြီးတဲ့နောက်လူစုကိုင်း
ကျောင်းထင်ခဲ့ပြီးတဲ့နောက်မှာတော့ဓမြကိုင်းတချို့မှာကြောင်ရောက်လာတဲ့အတွက်ကြွတင်ငင်းသွားတကယ်တို့အနေငယ်တော်ငင်းသက်သွားကြတယ်။နောက်ပိုင်းမှာတော့စဘာကုံတဲ့ပဲကုံတဲ့တက်ကုံတဲ့တွေတနည်းအားနဲ့တနည်းအားသွားလာကြတော့လေလူရတိုက်ခိုက်ချင်တော့မခံကြတော့ဘူး။ငွေထောင်ကနေရာကနေပါတဲ့သူတွေတော်မှာစိတ်ချလက်ချသွားလာဝင်တဲ့အခြေအနေကိုရောက်လာတယ်။ဦးထွန်းလာအောင်အနာဇက်ရှိနေတဲ့ရွှေဘုံနယ်န
ဒီတော့အဂေါစတိုရီဘောချန်နယ်ချက်ပရိသတ်တွေမှာတော့လူသားမှုလူရမှုဓမြမှုခုံမှုစားတဲ့အမှုကျင်းငယ်တွေမှာဆိုရင်တော့မဟုတ်စားတဲ့ရာသီမှာလဲွယ်ထဲမှာပေါ်ပေါက်လာတဲ့မှုဝင်နေခဲ့သူနေရာနဲ့မှာပေါ်ပေါက်လျက်ရှင်နေလေတော့တယ်အဲ့ဒီနယ်ပတ်မှာပြည့်စည်ရုံမကဘဲနဲ့လူသားမှုတွေပါမကြာခဏပေါ်ပေါက်လျက်ရှင်နေရာဦးထွန်းလောက်အောင်ကဲသို့ခက်ကြမ်းကြမ်းစီရင်အုပ်ချုပ်တတ်တဲ့အရာ
ဆိုတာမှုတွေအနေနဲ့ရောပါသွားလိတော့တယ်ဘီအိုင်အေစစ်တမ်းမှဆက်ဖို့ရတမ္ယတခိုးတွေမိလာပါကလန်စုံနဲ့ထိုးတက်စီရင်တီထိအပြစ်ပေးရအနေငယ်တော်ညင်သက်သွားပြန်နေတော်တော်လေးတိုင်းပြည်မကြီးမသက်ရှိနေတဲ့ချိန်ကာလဖြစ်တဲ့အတွက်ဒီနေရာကညင်သွားရင်တခြားနေရာကဆူဖို့ပြန်လိတယ်အဲရီခဲခါကတနတ်တူရလဲပေါ်တယ်အင်္ဂလိပ်ဒေါ်လာကြီးကာလကနေမျိုးမျိုးနဲ့ကြံခဲ့တဲ့တနတ်အမြောင်များရှိရာငွေတရ
ဒီတော့ဂိုးစတိုရီဘောချန်နယ်ချက်ပရိသတ်တွေကိုချနာချက်ပရိသတ်ရှိနေရာတာမန်ပလေးအဖွဲ့တွေရောက်လာတော့ကြောင်ရုံမှုတော့မရှိလာပြီအဲဒီကာလမှာပဲထေးဆိုင်နယ်ဘက်မှာအမှုကြီးတစ်ခုပေါ်ပေါက်လာလေတယ်ထေးဆိုင်ဘက်မှာရှိတဲ့တတော်တွေကိုအုပ်ချုပ်ရတဲ့တောအုပ်တယောက်ကိုတပ်ဖြတ်ပြီးတပ်ဖုံးဝင်ငါးရောင်ကျော်ပါလူယူသွားတဲ့အမှု အဲဒီအမှုကိုထေးဆိုင်ကဌာနမှာကင်တွေဟာဌာနအုပ်ဦးမင်းတင်ကလကောင်းရဲ့ဌာနအုပ်မှာရာဇဝဲအုပ်ဘာခင်ဆိုသူကိုစုံစမ်းစစ်ဆေးဖို့အတွက်ဆေးလွှတ်လိုက်တယ်။ရဲတန်ကြတဲ့ထိတ်တရင်မကြရပဲနဲ့ရှိလျာတနေ့တနိုင်မှာတော့ပေါင်းခုတ်ရွာသားတယောက်ထေးဆိုင်ကကိုရောက်လာပြီးတော့တရင်ဖို့တယ်။ဘာကိစ္စရှိလို့လဲဟိ။တော်ရဲမှာပလေးဝစ်စာနဲ့လူတယောက်တင်းနေတာတွေ့လို့လာပြီးတော့တရင်ပေးတာပါ
ဒီတော့ဂိုးစတိုရီဘောချန်နယ်ချက်ပရိသတ်တွေကျွန်တော်တော်ရုံမတော်ဝင်ကြပါဘူးလေတယောက်တည်းသွားတာဆိုတော့တစေတည်းတက်လို့တည်တာလည်းဖြစ်နိုင်ပါတယ်တရေလာပေါ်ရဲ့ရွာသားကတော့သူ့စိတ်ထဲမှာချန်နယ်ရိုးရိုးပဲပြောသွားတာအဲ့ဒါကြောင့်ဌာနအုပ်ဦးမြင့်တင်ကပလေးတယောက်ကိုလှမ်းခေါ်ပြီးတော့ရာဇွေးဥကြော်စွာလှမ်းခေါ်လိုက်စမ်းကွာအဲ့လိုအမိန်ပေးလိုက်ရပလေးကအလေးပြုပြီးတော့ပြန်ထွက်သွားတယ
ကာကီယံဝတ်ဆောင်ကိုဒေတာစွာဝတ်ဆင်ထားတဲ့ရာဇဝဲအုပ်ကျော်စွာအခန်းထဲကိုဝင်လာပြီးတော့ဦးမင်းတင်ကိုအလေးပြုတယ်။ထိုင်ကွာမောင်ကျော်စွာကျော်စွာစပွဲရှိမှရှိတဲ့ကလထိုင်ပေါ်မှာဝင်ပြီးတော့ထိုင်လိုက်တယ်။ရာဇဝဲအုပ်ကျော်စွာဟာအသက်20ငါးနှစ်ခန့်ရှိပြီးခန္ဓာကိုယ်ကျင့်လက်တောင်တင်းပြီးတော့တွက်လက်ဖြက်လက်တို့တူဖြစ်တယ်။ဒါအပြင်ရုပ်ရည်ကလည်းခန်းရတဲ့ဂျင်းမှု
ဟမ်တိစားပြီလားဆရာကြီးတရင်လာပေါ်တဲ့သူပြောပုံရနေရရောကိုဘာခင်ရဲ့ပုံမှန်တရံရွာတူနေတယ်အသက်ခံရတဲ့နေရာလေကိုဘာခင်သွားတဲ့ပေါင်းနဲ့ချောင်းတော်ထဲမှာဆိုတော့ ဒါဆိုကိုဘာခင်ဘသူတက်သွားရလဲဆရာကြီးအဲ့ဒီနယ်ဘက်မှာတော့နာမည်ကြီးလူဆိုတော်တော်များများရှိနေတာပဲလေဇေယမင်းထင်လည်းရှိတယ်ရခတာတရားလည်းရှိတာပဲသူတို့တွေလက်ချက်ပဲဖြစ်မှာပေါ့ဦးမင်းတဲ့ပြောပြတဲ့အထင်မှာပါတယ်ဇေယမင်းထင်ဆိုသူအကြောင်းတော့ကြော်စွားနေတဲ့တည်တင်းတလောက်တော့ကြာဘူးထားလေတယ်၎င်းမှာစော်ဘွားမျိုးနဲ့တအုပ်ဖြစ်ပြီးစော်ဘွားရိအာနာမရှိတော့တဲ့အချိန်မှာနှမဖြစ်သူကိ
Yakatate, Soretube. Yakatate, ma, Dagora Luzo to Pietole. Sea maintainer, Monomaga, Gagwe, Sansha, Betare, Dwan. Play to ye, Pansy, Nesamu, they be on Macayavine, ten nights any do. Umendia, Sabiore. Sea maintia, so am you ready, Yasro. Erinet, why ma, Oza, Anna, Shidi. Nedu ne daria, Tuzagaso, no Nagans Ili. Anna, down to Alebdu, ma, Gumusai Penny. Soya baga, doga, odio. Play to it, Dwainama, Mount of the Tabeli. Now so, a yiba and Murama, Matiming and Sasa de Lumu Babia. Totem, you are me soe, go back and take care of Kisama. Do Mahoyanama, the day to Tutima, mame. That's all the noble summer beam less yae. Ume dinga, so ever my dentare, sale quatema, saving lego you be, the dami te tibiro mini day. Biro, the pond of papa biroma sagapia sade. Mill quarra the time of woo. A cooler you are done it, bound you out the carri like dobiro. Hopefully, near gulle cotazi. Okay. Hoyalo alango says a deep you be so ye, bound at the zilago ally. Throw up, Billy me. Being a moody a camera bobo on songs and be up, pangeva, Mazoza. Gamma be siye. Mazoza, a ye did a tackle, malabiasio. Dog go tapiro, a corner wing around so you dare to alley. A da, meme, a yam yam ye, down gown gown eh, Nina muya, a dog double gown a look seeing Kansama drillage. Dog go that day, dear canny. Go back here, that's why dear Kanga diotella. Tamamo ye, the poor lipsen I nave. Not at the taga, bound echo yaw ye, see ya minted no loose old three tava. Say tavas ya ye. Just wait old Joswa, Balenia go copy out your darin edu, bound at yado kay trake dari. Laganuma, the nanet is and we alone out by dari. Lanky man yet a single, the man zirin at Chaku Taya di. The man bow yaw dot yada pure. See ya, Josia Shiloba. Babiomale, Bioli Biao. Bound at Dore Dwaino, Driria Tabiro Dwavia. Bazangle. Bound at Dwa, they biro Janavia. Luzo de Marita, Bobiro Jasia Gane, the sea the area, they go Bomiari Dovia. The sea the area, she is raw. Come ya, Nimbulula. Jogara Mimbuali. Tabime, go read on Buretu, Yama, Miai Shire. Hoyano, Mizibo. Doaro, a tigia, Dota, Ybia. Nya down back and out deca, Ningos in it, Kay Sajayan. Lanky ma, moomy dead rat, moving cozare dread, yenny's out, tama. Boggin' a yaw, yazare. Joswa, yaw losing a drapier, yarns and kay triam pilia. Don't any maganza, along out white out tire dread, say go shopier, not an imminent so soma, doyan stompyabi, the zee ma be nyay dezare. Joswa ma, a yabo yaw dolly, dorone apio vishia. Yena bango yaw doma, megan apiadori. Ailo apio dwarse, the zone diaga, lia, boca, no light dread, yessi pointy lighty.
သူရဲ့အိမ်ရာနှစ်ပေးမှာမဲမဲတရံတယောက်ကရန်နေတယ်အခန်းလေမှာရင်းနှံစီမီးရင်တလင်ထိတ်ဆဲထားတော့လေအလေးရောင်မှောင်ပြပြတာရှိတဲ့အတွက်တဲခွဲစွာတော့မမြင်ရဘူးကြော်စွာကခေါင်းနှစ်ပေးမှာအစင်နဲ့ခြားထားတဲ့ခြောက်လုံးပြုတ်တနက်ကိုလက်နဲ့ဆမ်းယူလိုက်တယ်ဘသူလဲအဲလုံလမ်းမိလိုက်တယ်အရိခါကြမှာကြောက်ခိုင်းနေတဲ့သူကသူ့ဘက်ကိုတဖြည်းဖြည်းနဲ့မျက်နှာလှိမ့်လာတယ်အမောင်ရဲ့ထ
ကိုဘာခင်ရဲ့မျက်နှာမှာနောက်ဖက်မှတနက်ကြေးစံထိမှန်ထားတဲ့အတွက်ရှင်းမျက်နှာတစ်ချမ်းလုံးပွင့်ထွက်နေပြီးရုပ်ပြက်စင်းမြက်ဖြစ်နေတယ်မျက်နှာတစ်ချမ်းမရှိတော့ဘဲနဲ့မျက်လုံးနှလုံးကအပြင်ကိုထွက်နေတယ်ပါတစ်ချမ်းမရှိတော့တဲ့အတွက်အတွေးမှသွားရီကိုအတိုင်းသားမြင်နေရလျာသွားဖြစ်ပြနေတဲ့ကဲသူရှိတယ်ကိုဘာခင်ခမရဘလို့အသက်ရှင်လာတာလဲအဲလိုမေးလိုက်တဲ့အခါမှာကိုဘာခင်ကကြော
Now the name ma, Pound you are the Yata Tong Yao let us ego sink up beyond Lari. Eri dreads or sorrow Tong to Pound at all doing Winsari. Yata Tong Yama, lie out the rainbow be Yata ha, Pound at Doma, the Benziri, Tone, Pay Pound in it, Pay Pony Shilia, let us see Ama Nine Tuari. The Tony Arima, Luda Lele Rita Shapiro, let us see Yama Tuatavi. Dodoli, Nia Mamida Yata Dia Pari Dre, Eri Nia, Tata Mamma Yatari. Tanya Yau Deka, Luda Lalita, she did Dorset Niama, Moyata, Letani, allowed along Lamine. Gakia, Ainti, Palmini, Lupo Matrangu, Tione, Shaswe O Paki, Alam and Tinane. And now Yau Deka, Leo Yapiro Semi, Joswa, Alam Tinu, Sisitidi. Ugon Tawaima, Sitani, Tuirima, Nibianet, the Yat Tauti Woma, Antoni B. The Toma, Tautuis are on Pune, Davy. Tizama, now say Bama went to Abbey, Shimina, Bago, Papa to her, she did. အလောင်းရဲ့အနေထောင်ဆက်စဲကြည့်တဲ့အခါတနတ်စီစံထိမှန်ပြီးတော့လဲကျသွားတဲ့အတိုင်းသာရှိနေပြီးတဏှာမတဏှာဆွဲယူခြင်းရွှေပြောင်းထားတဲ့လက္ခဏာတွေရောမတွေ့ရဘူးကျော်စွာအလောင်းပလန့်လန့်လိုက်တယ်အလောင်းမတောင်းနေပြီဖြစ်တဲ့အတွက်တော်တော်နဲ့ဆွဲလန့်လုံမရဘူးညည်ကြီးကိုလက်နဲ့ကုတ်ထားတကယ်လို့ရှိရင်ပလေးနေရောင်နဲ့ဆွဲလန့်လိုက်တော့မှတောင်းတောင်းစီပလန့်လန့်သွားတယ်အလောင်းရဲ့မျက်နှာကိုမြင်
ညနာတချမ်းလုံးပွင့်ထွက်နေတယ်။ညလုံးနှလုံးကအပြင်ကိုပွင့်ထွက်နေပြီ။ပါတချမ်းကပွင့်ထွက်နေတဲ့အတွက်သွားရီကပေါ်နေတယ်။ကြော်စွာမှာမိမိတို့နဲ့လှုပ်ဖော်ကိုင်မတ်တူအဲလိုရရဆက်ဆက်အသက်ခံလာရတာတွေ့ရတဲ့အတွက်များစွာစိတ်မကောင်းဖြစ်သွားတယ်။ကိုဘာခင်မှလည်းသူကိုင်ဆောင်တဲ့ခြောက်လုံးမျိုးတနက်ကလည်းမရှိတော့ဘူး။လူသားသမားကကိုဘာခင်နောက်ကနေတိတိကျကျလိုက်လာပြီးတော့အဲဒီလမ်းကလာမအောင်
ကျော်စွာတနက်ကိုအစင်းသိမ်းကံပြီးအရိနီယာဘက်ကိုတယောက်တည်းထွက်လာတယ်။မြေပြင်ပေါ်မှာမိုးရွာထားသည့်အရာတစ်ကြောင်းလေတိုက်တဲ့အတွက်တရက်တွေပြန့်ကျဲနေသည့်အရာတစ်ကြောင်းကြောင့်မြေပေါ်မှာခြေရလက်ရကြီးပွားလည်းမလွယ်တော့ပေ။တနည်းအားဖြင့်ကျော်စွာလူတယောက်ကွယ်နေလောက်တဲ့ကြီးမားတဲ့အင်ဂျင်ပင်ကြီးတစ်ပင်ကိုတွေ့ရတယ်။လူသက်သမားအတွက်ကိုဝါခင်ကိုတနက်နဲ့ချောင်းပြည့်ရန်အကောင်းဆုံးနေ
င်ဘူးကြုံကြီးတစ်ချောင်းကိုတွေ့တဲ့အတွက်အရင်းညောင်ရှောက်သွားလိုက်တယ်။အရင်းညောင်ရောက်တဲ့အခါကျိန်ဘူးကြုံကြီးပေါ်မှာညစ်တင်နေတဲ့အရာဝတ္ထုတစ်ခုကိုတွေ့တဲ့အတွက်ဖြုတ်ယူပြီးတော့ကြည့်လိုက်တယ်။အဲ့ဒီအရာမှာမိုးရေစောစောထားတဲ့အတွက်လုံးတော့နေတဲ့အဝတ်အစားတစ်ခုပင်ဖြစ်တော့တယ်။ကြော်စွာလက်နဲ့ဖြန့်ကြည့်လိုက်တဲ့အခါပလေကတ်လုံးကြီးမှလောလောလတ်စုပ်ပြဲကျန်ခဲ့တဲ့အဝတ်အစားပင်ဖြစ်ကြောင်းသိရတယ်။အဝတ်မှာအနံ့နဲ့အဖြူအကွက်စိတ်ဆင်ဖြစ်ပြီးတော့စိုးကြုံနဲ့ညှိနေတဲ့အတွက်သုံးနောက်ပုံတံဆုပ်ပြဲကျန်ခဲ့ခြင်းဖြစ်ပေတယ်။ကြော်စွာအဲ့ဒီအဝတ်အစားလေးကိုဒဏ်ရာရီဆောင်လေးထဲမှာညှက်ထားလိုက်ပြီးတခြားတဲလုံစားရလုံညာညာအဲ့ဒီနေရာတစ်ဝိုက်ကိုလိုက်ကြည့်တော့လေမိုးရေတွေစုပ်စွနေတဲ့အတွက်ဘာမှမတွေ့တော့ဘဲနဲ့အဲ့ဒီတော့မှအဲ့ဒီနေရာနေပြန်ထွက်ခဲ့တယ်။အပြင်ကိုရောက်တော့တကြီးနဲ့ရွာသားတွေကအလန်းကိုမျက်တွေနဲ့ပတ်ပြီးလဲဘော့ကိုတင်ထားပေးကြပြီ။လဲသမားတွေကိုအလန်းကိုထေးဆိုင်ဌာနကိုရောက်အောင်ပို့စေပြီးတော့ကြော်စွာတို့ကပေါင်းတဲ့ရွာကိုပြန်ခဲ့တယ်။ပေါင်းတဲ့ရွာကိုရောက်တဲ့အခါတကြီးအိမ်မှာပဲတည်ပြီးသိလို့သမ ्या မင်းမြန်စုံစမ်းကြတယ်။ပေါင်တဲ့ရွာကြေးဥပုပ်လူမှလည်းရိုးပြောင်ပြီးတော့သဘောမနှောကောင်းတဲ့သူ။ကျွန်တော်ဒီနယ်မှာနာမည်ကြီးနေတဲ့ဇေယမင်းထင်တို့အကြောင်းနဲ့ရခတာတဲအကြောင်းတကြီးသေးသလောက်ပြောပြစမ်းမအောင်။
เสียไม่แท้ซื่อเลยลูกอ่ะตามัญญาเราไม่เข้าผู้เม้นต้วยป่าเลยซอบ้าမျိုးเนี่ยเตี่ยเพจะปันนี่แล้วถั่วมาซอบ้าริโอနှိမ့်ဆက်တာเนี่ยဒီเน่ဘက်มาล่าช่างနေရပဲလीจะปันสุราတော့เอ็มตั้งကိုမုံနေလူပေါ့လीจะปันလက်အောင်มาအမှုထမ်းနေရလူတွေကိုလည်းတစ္စလေးမှာကြီးလို့ရတဲ့သူမဟုတ်ဘူးဒါဆိုရင်သူ့မှာနာကြီးချက်တစ်ခုခုမြာရှိနေတာပေါ့ဒါတော့ကြုတ်တော့လည်းမသိပါဘူးတို့နေတာနန်းပေါင်းရွာနာမှာနန်းပေါ
Tanama Titanida. Do I do name as a melotene to Zoro? Juane Wima Veniali? Tosima Tanam Yoso Ale Shinido. A Tayane, Tanatalane, Dorema, Mepia Tanira, Miari. Josoya Saitema, they sound to a Kuba King of Tariala day. Taban Soya Lama, a mutani, Yaswe Opakene, a Soya Luso in Monte Sia Metenonia, Dorema, Dilum Yali Rola. Hello, Sasa Piro, Dreamy day. Do a media trata like Salamiro, Dodi Nerama, the Carcala Songure. Lutamune, Niti Tani Biro. Kipia Biro, Taban will out of Yellow Lagera. Daso ye, Lumaik and Gambo. Tata, Yakata, the out, the out of the mala. Tuma, Mema, she day. A Tagale, Tamati, the U. Joey Liale, the Nagabane bar. Dime, Lizumia, the Papa Sodolo. Do not our Dolio Kayashare. Tata, the tea. Yakata, the out. Sia made no more money, blue but a machine in the lay. Dilo Sialia. Jacata dia, Luzolu, my dear lipsia. A soya lurio, Pamama Caludania, my let Duniane. Sia mentia. Do the ways of your letting with her alutinitara way. Hello, Piopianese. Shabia bama so soon in your tan with Jaredra. Josua the Nego, you be. Niagani talade. Ubo luava, Naga talabe. Eago selatare. Eddie Tama. Shabia bama, middle kind heart at your tadia. တော့ဒီတော့ပြအမှုရနဲ့ရောက်လာတယ်။ဘာဖြစ်တာလဲဟေ?ရွာပြားဘက်မှာရခတာတွေဝင်ရနေလို့တကြီး။ဘာကြောင့်ဝင်ရနာလဲ?ရွာထဲမှာပလေးတွေကိုလက်ခံထားတာမသိနဲ့လို့လာရနာလို့ပြောတန်ကြတာပဲ။အဲဒါကြောင့်တကြီးဥပိုးလူကိုယ်တိုင်နှလုံးပြုတ်တနက်ကိုယူပြီးကြော်စွာရုံးနဲ့တူရွာပြားဘက်ကိုသွားကြတယ်။ဟိုရောက်လို့ပါဇက်နဲ့ပြောမြင်ရင်တော့တနက်နဲ့ပြစ်ပြီးတော့ဖမ်းရမှာပဲ။စိတ်မပူပါနဲ့ကျွ
ကျွန်တော်တို့ရဲ့ဆက်ပြောင်းပုံကတော့ဒီတော့ဂိုးစတိုရီဘောချန်နယ်ချက်ပရိသတ်တို့တော့မတွေ့ရတော့ဘူးမကြည့်ပင်ကြည့်တပင်မှာဓမြောင်တလန်းနဲ့ထိုးဆိုင်ထားတဲ့စာရွက်တစ်ယောက်သာတွေ့ရတယ်ကြော်စွာကကတ်တူပြကြပေါ်မှာမိသွေးကဲနဲ့မညီမညာရေးထားတဲ့စာကိုဖတ်ချင်လိုက်တယ်ကိုနဲ့မဆိုင်တဲ့ကိစ္စမှာဝင်ရှုပ်ချင်တဲ့လူတွေဆက်ပြောက်ဖို့သာပြင်ထားရော့ရခတာတေးအဲ့လိုရေးထားတာပလေးတွ
ပထမပိုင်းမှာခရေကညို့နေတဲ့မိုးရိပ်တွေဟာအတန်ကြာတဲ့အခါမှာတော့မဲမောင်တက်လာတယ်ထွက်ပြူလာစားနေရောင်လေးတို့ရာမှာတိမ်မဲရီယာဖုံးပြလိုက်တယ်တင်ရိပ်တွေတက်လာတာနဲ့အနောက်တောင်လေယာလေခက်ချမ်းချမ်းလေးတိုက်လာတယ်ပထမတော့တပင်ထိပ်ပြပိုင်းတွေတအီးအီးတနေနေရှိအောင်သာတိုက်နေရတယ်ခနာကြတဲ့အချိန်တဝဝတန်နေပေါ်လာပြီးတပင်ကျင်းငယ်တွေမှာအမူးလိုနေတဲ့အယက်သမားပမာရိန်ထိုးပြီးတော့လှောက်ရှာလာလေတ
ဒီကေတော့မိုးကြီးတက်တက်ရွာသွန်းခြင်းမဟုတ်ဖ ೇನೆ တကူလုံးခိုက်ခိုက်တောင်အောင်ချမ်းလာတော့လေနေရာမှထွက်မရတဲ့အတွက်ဒီတိုင်းပြေးပြီးတော့နေရတယ်။နောက်တော့မှတဖြည်းဖြည်းနဲ့အရှင်ရောသွားပြီးရဲ့နောက်မိုးရော်လီပါဆဲသွားတယ်။ကြော်စွားမှာခိုက်ခိုက်တောင်အောင်ချမ်းလာပြီဖြစ်တဲ့အတွက်နောက်ကိုပြန်မလဲတော့ဘဲနဲ့ရှေ့ကိုခရီးဆက်သွားလိုက်တော့တယ်။သို့တော်လည်းလမ်းကောင်းစွာမမမီတော့တဲ့အတွက်မှန်းဆပြီးတော့သာခရီးဆက်ခဲ့ရတယ်။ရှေ့ကိုတမန်ခန့်ခရီ
ตอซะตะเนียมาฉันวินเจ๋งเนี่ยไอ้ตะลงหมู่แห่เมียนเนี่ยด้วยเอรี่เนี่ยเอาตั้วไล่เตฉันซี้โอป่องน้าเอาหยอดเตคาอตันปิ้วไล่เตไอ้ชะนุบิ้วไอ้ชะนุอตันปิ้วไล่เตคามาปฐมะคุยเอาตันโกอะยังจ้าเรขะนาจ่ารอขะมาวายเจ๋งซ่องท่าเรลูเตียวถั่วละเรจนอคีตั้วเตียวป่าคะนาละโมขุบยะเสียบ่าขะมาวายซ่องท่าเรตัวตะฉะมอจีเรไอ้รอมาช่อมอลาป่าเรเมมจ้อเตียวมาตี้ยะเร ကြပါတယ်အထင်းဝင်ပါအဲ့လိုပြောပြီးခြေတကားကိုဖွင့်ပြီးရဲ့အတွက်အထဲကိုဝင်လိုက်သွားတယ်အိမ်ရောက်ကိုရောက်တော့မြင်းကိုတင်းတော်ရဲ့နေရာမှာထားပြီးရဲ့နောက်ကိုပြက်ပေါ်ဝင်ထားရင်းနဲ့အခြေအနေကိုကြည့်တယ်အိမ်အောင်မှာတော့မီးပုံတစ်ပုံဖိုးထားပြီးမီးပုံနားမှာခွေးနဲ့ခြေတကားကအိမ်နေတယ်လူတော့မတွေ့ရပေအိမ်ကခြေတန်းရှိအိမ်မလို့အပေါ်တက်မှာတော့လူရှိကျမရှိနိုင်လေတယ်မုံတိုင်းမိလာလို့ခဏလောက်
ကောင်းမှာဥပဒေကိုဖောက်ပြခြင်းမရှိတော့လေအင်္ဂလိပ်အစိုးရနဲ့ပတ်သက်တဲ့သူတွေကိုမုန်တီးသူဖြစ်တဲ့အတွက်၎င်းနဲ့တွေ့ရင်တော့အဆင်မပြေဖြစ်ကြတယ်အမဲပြစ်ခြင်းနဲ့ပတ်သက်ပြီး
တော့တော့ကောင်းတွင်နဲ့မကြာခဏပြဿနာဖြစ်လေရှိတော်လေမဟုတ်မခံစိတ်ရှိပြီးစိတ်တန်းလူကြံသမားဖြစ်တဲ့အတွက်တင်းတင်းမမာတော့မဆက်ဆံဝင်ကြပါဘူးလကောင်းတဲ့ပြဿနာဖြစ်ပါကတော်ရဲလှဲတဲ့အခါတဏှာနဲ့ချောင်ပြစ်ခံရမှာလို့လေဆိုရင်လည်းအတွက်ကြောင့်ဖြစ်တယ်တို့တော်လေမရှိစင်းရဲသားတွေရောတဏှာရဲ့တမယာကိုငြိမ်းဆောင်ရှာမှုပေးတယ်ဇေယမင်းထဲမှာဖခင်ဖြစ်သူထံမှာနန်းတွင်စေတင်ညာတွေန
Miu old type by, went out, a sashi yashi yakan in a tweet camaro. Bibi, bibi, machibene, ten times one, sassanly shilly day. A rat out, see a maintain a bomber, say it aria, take it out, a yashi maga, pansi ne say anama, say go tatari. Ailo say go yatamali, a tanga natashi day. The taga, lagano a time alight day drap moldi tatin pippi, ten at the taga, see a maintain shinny no, do ye nama tolly miawantu. လွလွလလလမပိုးပန်းဝင်တဲ့အတွက်ကြောင့်သာဖြစ်ပေတယ်။ညာဝင်းသူမှလည်းတာမန်မင်းကလေးမျိုးတော့မဟုတ်ဘူး။အကိုရဲ့သွေးပါတဲ့သူဖြစ်တဲ့အတွက်မဟုတ်မခံဆက်ဆက်ကျဲစင်းမျိုးရှိတယ်။၎င်းကိုတောတူအနေနဲ့လာရောက်ကြံစီကြတဲ့အရာရှိတချို့မှလည်းအရှက်တကွဲအကျိုးနဲ့ဖြစ်ပြီးတော့ခွေပြေးဝက်ပြေးစင်းပြေးကြအောင်လည်းမနေတော့ဘူး။တခါကမြို့အသက်တရာညာဝင်းသူတို့အကြောင်းကိုမသိတဲ့အတွက်မောင်းမောင်းမမန
ကျောင်းစွာကညာဝင်းသူဖြောက်ပြီးတဲ့ကော်ဖီကိုတစ်စိမ့်စိမ့်တောင်းရင်နဲ့၎င်းတို့အကြောင်းတွေ ကျော်စွာကညာဝင်းသူဖြောက်ပြီးတဲ့ကော်ဖီကိုတစ်စိမ့်စိမ့်တောင်းရင်နဲ့၎င်းတို့အကြောင်းတွေကိုစဉ်းစားနေတယ်အခုခါမှာအပြင်ဘက်မှာမိုးသားမုန်တိုင်းတွေဆဲသွားတော့လေမိုးစမိုးဖွဲတွေကကြာဆဲလျက်ရှိနေသေးပြီကျော်စွာကတော့မီးပုံနာမှာအတန်ကြာအောင်နေရတဲ့အတွက်ခြေလက်တွေနွေးလာပြီးအတန်အသင့်တတမှုရလာလေပြီညာဝင်းသူမှာရောက်စားကဝတ္တရားရဆက်ဆံခဲ့တော့လေကျော်စွာကပလေးအရာရှိတအူးဆိုတာသိရတာနဲ့ ကျွန်တော်အစိုးရအရာရှိတအူးဆိုတာသိရတာနဲ့ဆော့ဆော့ကော်ဖီတစ်ခွက်ဖြောပေးခဲ့တာရောမှအလောက်ရှုပ်တယ်လို့ထင်နေရောလားမသိပါဘူးဗျဒီလိုတော့လည်းမဟုတ်ပါဘူးလေဒုက္ခရောက်လာတဲ့သူဆိုတော့ဘယ်သူမဆိုအကူအညီပေးရမှာပဲဒါပေမဲ့ကျမကိုတော့ရှင်တို့လိုပလေးအရာရှိတွေလာတာသဘောကျမှာမဟုတ်ဘူးလေလူမျိုးမျိုးရှိတယ်လို့ကျွန်တော်တို့မှလည်းမလွဲတာလို့သာသူများဝင်ကိုထမ်းနေရပါပဲကိုတိုင်းပြည်ကိုမ
Sekutavare. Erika Jama Nyawe to Yemyanama, Dini Yagani and Enge Yota Dwarago Tri Pumilaide. Tomorrow, Gole Soyane Patatemu, a Soyane Patadetu Soyne Tabira Monabe, Tabanye Lusoyno Taran Sodire. A Soya Winery Male, Sore to Rishidlo, Gone to Rile Shibare Nyawe to Ye. The two Amuleta Luluni Zara Le Shidi. Pave Pipibo, Nyawe to Rulu, Soya Lu Mondini to Sia. The Kula Aguniara with Jesu de Lavabi. Kunilasane, La Pizza de Bagala Yaino, Totsamadire. Elo Piola Ya, Nyawe to A, Mibo Wama Tetare Yenu Uriga, Jenuita Tere Quatalongo Tayureka, Duma was sent her Lonely Singo Tripumide. Nyawe to was sent her Lonely Sema, a Pune and Nap was eight Lonely. Erika Zama, Mimi Tanya is out Tema Nyatare, Lonely a Piesalu Triare. Eri Lonely sent a Kuma to Tiare Pianide. Elo Drita Zinizema, Duma was sent her Lonely Alpanadaniama, though no bondra so be a trendy out Driaviani. Zozoma, Nyawen Tubo, Matenga Zainedu, Soye Seba Wendolidore. Go back in Tata, Timingli Nyala. Tamamho, Luta Murema, the need upon Bowen Pataniotana. Zozo dia Elo Dreamide. Nyawen Duaro, La Pizza and the Bagan Teulabi, Zozo Labide. Zozoa, La Petal Catari, La Pizza and the Tight Dalai Piro. Tano at the Loroa, Dinatawa Matana Nepita Calayari, Shazwe Odia Tirem, who sons I am Lara Babia. Yawen to Rua Dinatawa Mania, so Patrinia Tami delay. Pale, she am a thing a luciniala. Mahobaubia, Tono Mitiaba. Tomorrow I in Yasro, Tilem Tiu, Trilem Tamiu. Elo Nilaiti Abbe, the Kugu Titan Tango, a great Tonga Ake Calamide. Tozoa Pama Tamibio in it,
当了啥了皮将个股变差他来皮这个英语的呀某个杂人的把他的他要一扫六头来的扫六碰来的个啊他要龙杰杀别里要穿他的艾瑞龙杰杀面到面文度嘛你那的车别多里多的龙杰别杀里嘛面文度为什么他的龙杰一生的这天要的度内比如手边里的帮忙的这天要的度内的这龙杰手里啊啊他看要的亚水欧古巴克老那亚给他娘文都为他的龙姐一生的哟送你的你啊吧这都为呢谁要这么我们等啊撇比了朋友拉拉玻璃好啦哼得了所以呢哎呦大地说说的呀哎呀我们看来要告诉他这都没有让我们希望娘文都也真的地震啊这么呢不得比了娘文都把娘地他地的来路吧怎么让爸妈们对大片过把肯对比的那么一年被你阿哥娘文都要爬到楼梯上来都对了那么对有黑月哭音的肉哎你啊都外头要开了呗谁要这么大的路听你啊啦这路没对爱拍进来拍来不哎路早刷过爷爷天天接比较表里的都妈母亚妈谁给我真的很很少他还没有好陪你也真不能没有心里的这个表演真的是的吗娘文都有接受选择你呢这一幕没有妈妈把他写着吗哼表肉的没有来对爱肉的没有没对爱路拍进来了好啦谁天马是也代表阿美所以这个路面温度啊第一看是皮开那么只能面一个会比多嘛吧早上都妈面两个在这边呢谁天马是也代表了呀面温度嘛在这边在问了路面路好差他来的这马母来你也要咋多的他说面温度也够了谁要没听哦别忘了都应该变了那些东西是你比阿库的也要说的这样没听见不得的没听阿母的师父端的打开啊娘文都也没拿过嘛按我端的一样的报端那个他的表面来的怎么过呢不得比如把娘谁谁想洗了呢到这个大比如我拿让有端的阿母的哭叫没而且到我们的给啊这样没听没听见给三年不得比如都是你要签名不在的哎呦别比如带不着哎呦到个打开啊哦ဒါတော့တခြားလူတရားရောင်းရဲ့လက်ချက်လည်းဖြစ်နိုင်တာပဲကျမကအစိုးရဝန်ထမ်းတွေမှန်သမျှတိမ်မုန်းနေတဲ့သူဘယ်သူမှဆိုသူနဲ့တွေ့ရင်တော့ပြဿနာဖြစ်လေရှိတာပဲလေညာဝင်းသူကရဲရဲတင်းတင်းပဲပြောပြန်နေသူမအမှုရာကိုအကဲခရရသည်မှာလိန်လေပြောဆုံနေတဲ့အမှုရာမျိုးမတွေ့ရပေညာဝင်းသူကစကားပြောရင်းနဲ့လက်ဖေးချန်ကုန်လေထပ်ပြီးတော့ထည့်ပေးပြန်နေကြောကြောမှာလက်ဖေးတောင်းရင်းနဲ့စမ်းသားရခန့်နေတယ်ညာဝင်းသူမှာလူတမ်းမှုနဲ့တနည်းမဟုတ်တနည်းဆက်ဆံမှုရှိလင်တော်၎င်းဒါမှမဟုတ်ရင်လူသားမှုကျွလွန်သူနဲ့ပတ်သက်တဲ့အကြောင်းတွေကိုတိတံတည်း၍သိလိမ့်မယ်လို့တထက်ချယူဆရပြီးတော့တယ်။သို့တော်လည်းသူမအနေနဲ့ဘယ်နည်းနဲ့မှဖွင့်ပြောမှာမဟုတ်ကြောင်းစိတ်ထဲကနေအလိုလိုသိနေတယ်။အပြစ်မှာတော့မိုးကလုံးဝကိုဆဲသွန်းစေပြီးအချိန်ကလည်းနေ့လယ်ပိုင်းအချိန်ကိုကျော်လာပြီးအချိန်တိမ်မနောင်ခင်မှာပေါင်းတဲ့ရွာကိုပြန်မှုကိစ္စလည်းရှိသေးတယ်။အဲ့အတွက်ရောက်စားကအပေါ်ရက်မှာတခြားလူတရားရောက်ရှိနေလိမ့်မယ်လို့ခံမှန်းမိတော့လေအခုထိတော့လှုပ်ရှားမှုတစ်စုံတရာမတွေ့ရသေးပြီ။ဘလို့များလဲကျမကမတင်အောင်မှုနဲ့ဖမ်းသွားမှာလားတကယ်လို့မြန်ဝင်းသူကတရားခံဆက်ဖြစ်နေတာမှကျွန်တော်မဖမ်းချင်ပါဘူးဟမ်ဘာဖြစ်လို့လဲအခုလို့ဂျပန်နေလက်အကူရောက်ပြီးတော့ခက်ပြတ်နေတဲ့အချိန်မှာမြန်ဝင်းသူတို့မှသမားကိုသူတို့လက်ချက်နဲ့ဒုက္ခမရောက်စေချင်ဘူးအဲ့ဒီစကားကိုကြားတော့မြန်ဝင်းသူကတအံ့တော်လေးနဲ့မော်ကြည့်လေးတယ်ကြော်စွာလဲသူမကိုပြန်ကြည့်တယ်နှစ်ယောက်စလုံးရဲ့အကြည့်ရည်ထဲမှာတော့အတိတ်ပဲတချို့ကပါနေလေတော့တယ်ဒီကနေ့ရဲ့ Ghost Story World Channel မှာထုတ်လင်းတင်ဆက်ပေးခဲ့တာကတော့စာရေးသူတရိတ်တင်ခါရေးသားထားတဲ့စိတ်ဝင်စားဖွယ်ရာကောင်းလွန်လာတဲ့ယခတာတိစရအပိုင်းတစ်ကိုထုတ်လင်းတင်ဆက်ပေးခဲ့တာဖြစ်ပါတယ်။နောက်တစ်ခေါက်တွင်မှလည်းစိတ်ဝင်စားဖွယ်ရာအပိုင်းနှစ်ကိုဆက်လက်ထုတ်လင်းတင်ဆက်ပေးအောင်မှာမို့ချက်ရတဲ့သူတွေကစောင့်မျှော်ကြည့်ရှုအားပေးပါအောင်လို့ပြောကြရင်းနဲ့ဒီကနေ့စီစဉ်နေပြီးတော့နှုတ်ဆက်လိုက်ပါရရှင်။အခုလိုမျိုးကျမတို့ရဲ့ Channel ကိုအစဉ်တစိုက်ချစ်ခင်အားပေးကြည့်ရှုတဲ့အတွက်ကျေးဇူးအထူးပဲတင်ပါတယ်ရှင်။